ညနေနဲ့မှာအပီဆိုပြန်မလာတဲ့သူကညကတော့ဆက်လက်တိတ်ဆိတ်နေတယ်လေမတိုက်ဘူးရွာလေးလည်းအတန်မရှိဘူးအချိန်တော်ရက်နေဒါပေမဲ့အပင်ကြီးအောက်သူမပြောင်းလဲသေးဘူးနေ့တွေကုန်သွားတယ်လတွေပြောင်းသွားတယ်လူတွေတော့တူတူမြင်တော့ရွာသားတွေပြောကြတယ်ညဘက်လမ်းလျှောက်နေတဲ့မိန်းကလေးတယောက်ရှိတယ်သူမျက်နှာကိုမြင်ရတယ်မွေးရတဲ့ညတွေမှာပဲထွက်လာတတ်တယ်ဒါပေမဲ့ဒီမှာတော့အဲ့ဒီညမင်းကတညဒါမဲမပေါ်ဘူးဘိုးလည်းမရောဘူးဒါပေမဲ့လေတစ်ခုကတစ်ခုခုကိုယူဆောင်လာတယ်လို့အင်းညသွားတယ်သူမအပင်အောက်မှာထိုင်နေတော့ခြေရသံတစ်ချက်နှစ်ချက်နောက်ကျောဘက်ကနေဖြည်းဖြည်းနီးလာတယ်သူမလက်မကြည့်ဘူးအဲ့ဒီတန်ကိုသူမသိရင်းရင်းနေရှိမင်းမွေးတွေကိုမကြိုက်တော့ဘူးအတန်ကထွက်လာတိတ်တိတ်လေးဓားတွေကအဲ့ဒီတန်ကိုသူမတစ်လုံးမမိနိုင်ဘူးသူမအဖြည်းဖြည်းလေးလက်ကြည့်လိုက်တယ်အဲ့ဒီမှာလူငယ်လေးတယောက်ရက်နေဒါပေမဲ့မျက်နှာမရှိမျက်ဝန်းမရှိပါစပ်မရှိအမောင်တစ်ခုလုံးပဲသူမကြောက်ဘူးအဲ့ဒီအစာမျက်ရည်တစ်စက်တိတ်တိတ်လေးကြာတယ်မင်းပဲသွားနေတာလေသူကမေးလိုက်တယ်အတန်တုံနေတယ်အဲ့ဒီလူငယ်နဲ့လည်းမပြောက်ဘူးပြောက်သွားတာကမေပဲလေးတစ်ချက်ပြင်းတိုက်သွားတယ်ရက်တီတုံခါသွားတယ်သူမကောင်းခါငါဒီမှာပဲအများအားရှိသူကတိတ်တိတ်လက်နဲ့တိတ်တိတ်ထူတာဒါပေမဲ့မထီးဘူးမမှတ်မိဘူးလားဒါနဲ့နေပါတယ်အဲ့ဒီခဏမရဲ့မျက်လုံးကိုချက်ချင်းပြောင်းသွားတယ်။ဝိရတယ်ညသက်ဆွဲခဲ့တဲ့ညလမ်းလျှောက်ခဲ့တဲ့ညကိုပြန်မြင်လာတယ်။ဒါပေမဲ့နောက်ဆုံးသက်ပြီးဝိရတယ်ဒီကလမ်းလျှောက်နေတယ်လက်ပြီးလဲဆိုပြီးတော့ကားစီလဲတောက်တောက်နဲ့အချက်သေးတိုးဝင်လာတယ်။တိတ်ဆိတ်သွားတယ်အသက်မရှိဘူး။ဒီမှာအဲ့ဒီညပဲပါလို့ရှင်းနေတယ်အသက်မရှိတော့ဘူးဒါပေမဲ့သူမသိဘူး။မင်းအဲ့ဒီညကလေးကသူ့တန်တိတ်တိတ်လေးရှိတော့မျက်ရည်တွေနဲ့မျက်ဝန်းရှိကဆင်းလာတယ်ဒါဆိုမင်းကဒီဘက်ကမေးတယ်ပြန်မပြီးနောက်နည်းနည်းဆုတ်သွားတယ်ငါမင်းကိုစောင့်နေရတာလေးတစ်ချက်ထပ်တိုက်လိုက်တယ်အဲ့ဒီခဏဒီဘက်ခန္ဓာကိုပြောက်ပြသွားတယ်ဘိုးမြောင်မဲ့ဒီဘက်မျက်ဝန်းတွေထဲမှာမိုးရွာနေတယ်နောက်တစ်နေ့ရွာသားတွေပြောကြတယ်အပင်အောက်မှာလူမြောက်တွေ့တယ်တယောက်ကမျက်နှာမရှိဘူးတယောက်ကမျက်ရည်မရဘူးဒါပေမဲ့ခုထူးကြတာအဲ့ဒီညကလေးကအပင်အောက်မှာဘယ်သူမှမတွေ့တော့ဘူးညကတော့ဆက်လက်တိတ်ဆိတ်နေတယ်